မမင်္ဂလာပါမင်္ဂလာပါကျွန်တော်တို့ဒီနေ့မနက်မှာတင်ပြခုချရပါတော့မမနဲ့တခြားကိုယ်စားလှယ်တယောက်ကိုဒီကျိုးပါတီကနေပြီးတော့ဒီပါတီတာဝန်ကြီးကနေပြောရဆဲလိုက်တယ်ဆိုတဲ့တင်ပြချရတာပါဟုတ်ကဲ့အဲ့တော့အဲ့တင်ကိုကြားတဲ့အချိန်မှာမအော်သွားလားကျိုးတင်မျောလင့်ပြီးရလားခင်ဗျအဲကျွန်မကျိုးတင်မျောလင့်ပြီးသားလို့လည်းပြောလို့တော့မရဘူးအော်တာလည်းမဟုတ်ဘူးရှင်ဘာဖြစ်လို့လဲဆိုတော့ဒါကဒီတစ်ချိန်နဲ့လည်းမဟုတ်ဘူးလေကျွန်မမီဒီယာနဲ့ပြောရင်ခေါ်ပြီးသတိပေးခံရတာတို့နော်စာနဲ့ဟိုထုကြည်လွာတင်မာတို့စာနဲ့သတိပေးခံရတာတို့နောက်တစ်ခုကခေါ်ပြီးစစ်ဆေးခံရတို့ဒါတွေကရှိခဲ့တဲ့ခါကြာလေရှိခဲ့တော့ဟိုအန်အော်တာလည်းမဟုတ်ဘူးဒါပေမဲ့မျောလင့်ထားတာတော့လည်းမဟုတ်ပါဘူးရှင်ဟုတ်ကဲ့ဒီလိုပေါ့နော်ပါတီတာဝန်တွေပေးထားတယ်ပြီးတော့ရက်ဆဲခံရတယ်ပေါ့ဒီပါတီဘက်ကအကြောင်းပြတဲ့တောင်းပေါ်ရှိလားခင်ဗျအဲမတောင်းတော့ပါဘူးရှင်နောက်အခုပါတီတာဝန်ရက်ဆဲတယ်ဆိုတာကလေအဲ့ဒါလေးနည်းနည်းရှင်းပြပါရစေကျမကိုယ်တိုင်ကနားမလည်ခဲ့ရပါဘောเนาะမင်းညတော့ကျမတို့ဟိုအဖွဲကဒီမြို့နယ်ကဥက္ကဋ္ဌဖုန်းဆက်ပါတယ်ဒီစာသူ့လက်ထက်ရောက်နေတယ်ဆိုပြီးသူဖုန်းနဲ့ဖတ်ပြရတယ်ဘောเนาะဖုန်းနဲ့ဖတ်ပြကျမနားမလည်လို့တခါတည်းပဲမေးလိုက်တယ်အဲ့ဒါပါတီကထုတ်တာလားဒါမှမဟုတ်ပါတီတာဝန်ရက်ဆဲတယ်ဆိုတာဘာကိုပြောတာလဲဆိုတော့ဟိုပါတီတာဝန်ဆိုတာတဲ့ဟိုကျမတို့ကိုယ်စားလှယ်တွေဖြစ်ကြတဲ့အချိန်မှာလေဟိုတက်ဆိုင်ရာမြို့နယ်မှာကိုယ်စားလှယ်တွေကနေပြီးတော့မှဟိုပါတီတာဝန်ဆိုပြီးတော့မှဟိုမြို့နယ်အဆင့်ဟိုအလုံးမှုဆောင်ကော်မတီဝင်ဆိုပြီးတော့မှပါတီကနေပြီးတော့ဟို CEC ကနေစာထုတ်ပြီးပေးလိုက်တာပေါ့အဲ့ဒါဒီကျွန်တော်တို့တာဝန်ပေးခဲ့တာပေါ့နော်တာဝန်ပေးခဲ့တယ်အဲ့ဒီရဲ့အမျိုးနဲ့အလုံးမှုဆောင်ကော်မတီဝင်ကနေပယ်ဖျက်တာဆိုတဲ့သဘောပေါ့လေအဲ့လိုမျိုးပါတီကထုတ်တာမဟုတ်ဘူးဆိုလို့ကျွန်မအဲ့လိုသိရတယ်ပေါ့အော်အဲ့တော့ပါတီဝင်ဖြစ်ဆက်ရှိနေသေးတယ်အဲ့လက်တလောတော့မထုတ်မချင်းတော့ကျွန်မရှိနေသေးတယ်ဟုတ်ကဲ့ပါဟိုအရင်ကလည်းဒီအမောက်ပေါ့နော်ဒီမီဒီယာတွေနဲ့ဒီပြောတာဆိုတာမိရဖြည်တာမလုပ်ဖို့ဆိုပြီးတားမြစ်တာမျိုးတင်းနေလေကြားခဲ့ဘူးပါလေအဲ့တော့ဟောဖိအခြေအနေလေးတွေချက်တော့ပြန်ပြောပြပေးပါလားခင်ဗျအဲကျွန်မအသေးစိတ်ပြောရင်တော့ပထမဦးဆုံးအချိန်ကတော့ကျွန်မဟိုပါ2015နိုဝင်ဘာ10ရက်နေ့မတိုင်ခင်မှာအဲကျွန်မတို့ဟိုပါကမ်ပိန်းကာလပေါ့နော်ဒီမဲဆွယ်ကာလ2လရှိတယ်အဲ့ထဲမှာတစ်ချိန်ပေါ့နော်ကျွန်မကိုခေါ်ယူပြီးတော့မှမီဒီယာနဲ့စကားပြောတဲ့ဆိုပြီးတော့မှအဲကျွန်မကိုခေါ်ယူပြီးတတိပေးပါတယ်ခေါ်ယူတတိပေးပါတယ်အဲဒါပေမဲ့ကျမစိတ်ထဲကတော့ကျမယုံကြည်ချက်ကဒါဒီဒီမိုကရေစီပါတီဖြစ်တယ်အဲဒီမိုကရေစီပန်းနိုင်အောင်သွားမယ်လို့ပြည်သူလည်းကတိပြုထားဖြစ်တယ်။နောက်ဒီပါတီရဲ့လူတွေကလည်းဒီမိုကရေစီအတွက်တိုက်ပွဲဝင်ခဲ့ကြတဲ့လူတွေဖြစ်တယ်ဆိုတဲ့အခါကျတော့ဒါဒီပါတီရဲ့စီကံကဟိုဒီမိုကရေစီကျင့်စဉ်နဲ့မစီလျော်ဘူးလို့ကျမယူဆတယ်လေ။ယူဆတော့ဒါကိုကျမမရက်လိုက်ဘူးပေါ့နော်။မရက်လိုက်ဘဲနဲ့ဟိုတော်ယုံတိုင်ယုံ10ခုမှကျမ5-6ခုပဲဖြည့်ရင်လည်းဖြည့်မှာပေါ့နော်။ကျွန်မရှော့တော့ရှော့လိုက်တယ်မရက်လိုက်ဘူးပြီးလို့ရှိရင်ဒီ2015ပေါ့နော်နိုဝင်ဘာ10ရက်နောက်ပိုင်းကျတော့ဟိုကျွန်မတို့ဟိုဟိုပါပေါ့ရွေးကောက်ပွဲတွေလည်းအောင်နိုင်ပြီးသွားပြီဒါအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကအာဏာရပါတီဖြစ်တော့မယ်အစိုးရဖွဲ့ရတော့မယ်ဆိုတဲ့အချိန်ကျတော့ဒီအရှိလွတ်တော်ပေါ့နော်ပထမအချိန်လွတ်တော်နဲ့ဒုတိယအချိန်လွတ်တော်ဘာတွေများกว่ามาလဲဆိုပြီးတော့မှကျွန်မတို့ဟိုဟာ deadline area မှာလေ DVB မှာခေါ်ပြီးတော့မှအင်တာဗျူးတဲ့အခါကျကျမတို့ရဲ့ထင်မြင်ချက်တွေပေါ့နော်ဒါအရှိလူကိုလည်းကျမတို့မထိခိုက်ဘူးနောက်လူကိုလည်းမထိခိုက်ဖဲနဲ့ကျမတို့ဘယ်သူမှမထိခိုက်တဲ့အစွန်းမထွက်တဲ့မိကွန်းနေနဲ့ဒီအင်တာဗျူးလေးလုပ်ခဲ့တယ်ပေါ့နော်အဲ့လိုအင်တာဗျူးလေးလုပ်ခဲ့တဲ့အချိန်မှာကျတော့ကျမကိုစာနဲ့သတိပေးခံရပါတယ်ရှင်စာနဲ့သတိပေးပြီးထုချေလွာတင်ခဲ့ရပါတယ်ထုချေလွာတင်ခဲ့ရပါတယ်အဲ့ဒါဒုတိယအချိန်ပေါ့နော်တတိယအချိန်ကတော့ဒီ2016နိုဝင်ဘာ10ရက်နေ့မတိုင်ခင်မှာနော်ဟိုဒီရွေးကောက်ပွဲလဲတနေ့ပြည့်ပြီเนาะအစိုးရအနေနဲ့ဘာတွေလှုပ်လိုက်နိုင်လဲဆိုတာကျွန်မအဲ့အချိန်မှာတိတ်လက်စောသေးရပေါ့เนาะရွေးကောက်ပွဲတနေ့ပြည့်တယ်လွှတ်တော်ကတနေ့မပြည့်သေးဘူးအစိုးရလှသားပဲရှိသေးတယ်เนาะအဲ့အချိန်တုန်းကတော့ကျွန်မပြောလိုက်တာကနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကဆုံးဖြတ်ရမယ့်အချိန်ဖြစ်တယ်เนาะကိုဘယ်လိုမျိုးအခမ်းကဏ္ဍနေမှာလဲပေါ့เนาะဥပမာဘောလုံးအသင်းနဲ့ဥပမာပေးပြီးတော့မှာဒီဘောလုံးအသင်းမှာဟိုဒီဘောလုံးအသင်းမှာပိုင်ရှင်နေနဲ့နေမှာလားနီးပြအနေနဲ့နေမှာလားတို့ဒီအသင်းကောင်းဆောင်ကပ်တိန်အနေနဲ့နေမှာလားဒါမှမဟုတ်ရင်တကွင်းလုံးပဲပတ်ကံမှာလားဆိုတာကိုရဲ့ခန်းကဏ္ဍကိုကိုဆုံးဖြတ်ရတော့မယ်လို့ကျမအဲ့လိုပြောလိုက်ပါတယ်ရှင်အဲ့လိုပြောလိုက်တဲ့အချိန်မှာကျမကိုဟိုဒီဒေါက်တာမျိုးညွတ်နဲ့အဖွဲ့ရနေပြီးတော့မှခေါ်ယူပြီးစစ်ဆေးပါတယ်စစ်ဆေးတော့ကျမလည်းဖြေရှင်းခဲ့ပါတယ်ဒါစေတနာနဲ့ပြောတာဖြစ်တယ်တော့ဟိုပါပေါ့ဒီကားဒီကားဟိုဖြစ်တာပေါ့နော်ဒီဈေးကြီးပေးဝယ်ထားရတဲ့ရတဲ့ကားကိုကျမတို့9နှစ်နဲ့စီဂျုံဂျုံကြအောင်စီမလား15နှစ်ခံအောင်စီမလား15နှစ်တာသွားအောင်စီမလားဆိုတာဒါကျမတို့ရွေးချယ်ပိုင်ခွင့်ရှိတယ်ဆိုတာကျမစေတနာနဲ့ပြောခြင်းဖြစ်ပါတယ်လို့ကျမပြောခဲ့ပါရှင်ဒါကတော့ဟိုသဒ္ဒုထအကျင့်ဖြစ်ပါတယ်ဟုတ်မှာဟုတ်ပြီးခဲ့တဲ့ကာလကိုပြန်သွားခြင်းပါတယ်
မဒီကျုပ်ပါတီဝင်ဖြစ်လာဖို့ ਨੇ နိုင်ငံရေးလောကတွေကိုရောက်လာတာအချင်းချုပ်တွေကျွန်တော်တို့ပြသွားပြီအချင်းချုပ်လေးပြောရင်တော့ကျမငယ်အမိုးကုတ်သူဖြစ်တယ်ရှင်မိုးကုတ်သူဆိုတော့အဖေအမေကဟိုကြောက်ကုန်တယ်တွေပေါ့နော်ဒီအဖိုးဖွားလက်ထက်တုန်းကဆိုဒီကြောက်တွင်းပိုင်ရှင်တွေဖြစ်ခဲ့ကြတယ်ပေါ့ဒါပေမဲ့ကျမ1969မှာမွေးတဲ့အခါကျကျမမွေးပြီး9နှစ်10နှစ်အရွယ်လောက်အချိန်မှာကျမလည်းသမီးငယ်ဆုံးဆိုအမေနဲ့အရန်ကတ်တယ်ပေါ့ဆိုလို့ရှိရင်အမေနဲ့အဖေစကားပြောနေတာတွေနော်ဒီစီးပွားရေးစနစ်ကြီးမှားနေတယ်မြန်မာဆိုရှယ်လစ်လမ်းစဉ်ပါတီကဟိုစီးပွားရေးကိုချွတ်ချုံကြစေတယ်ဒီမိုးကုတ်တစ်မျိုးလုံးလဲဒီလိုဖြစ်နေတယ်ဆိုတာကိုကျမဟိုကြားခဲ့ရတယ်ပေါ့ကြားခဲ့ရတဲ့အခါကျတော့ကျမစိတ်ထဲမှာဘာဖြစ်လဲဆိုလို့ရှိရင်တိုင်းပြည်တစ်ခုမှာစနစ်ဆိုတာတိတ်အရေးကြီးပါလားနော်ဒီစနစ်မှားလို့ရှိရင်တိုင်းပြည်လုံးမှာရှိတဲ့ပြည်သူပြည်သားတွေအကုန်လုံးကဟိုဒီစနစ်မှားရဲ့သားကောင်ဖြစ်တယ်ပေါ့နော်အဲကျတော့ငါကြီးလာရင်လည်းစနစ်မှန်တာဖြစ်စေရမယ်ဆိုတော့ဟိုအဲ့လိုစိတ်လေးခေါင်းထဲမှာရှိပါတယ်ရှင်ကျမခေါင်းထဲမှာရှိတယ်ဒါပေမဲ့နိုင်ငံရေးလုပ်မယ်လို့ဘာလို့တော့ကျမတို့ခက်ကဒါပြောခွင့်လည်းမရှိဘူးပြောရင်လည်းအန်တီရဲ့တိတ်များတော့ဒါလည်းမပြောမိခဲ့ပါဘူးမပြောမိခဲ့ပဲနဲ့ဒါနောက်တစ်ခုကတော့မိဘတွေကတော့ကျမတို့ဆရာဝန်ဖြစ်စေချင်တာပေါ့ဆရာဝန်ဖြစ်စေချင်တဲ့စေချောင်းလည်းတက်တယ်ဒါပေမဲ့1988ကျတော့နောက်ဆုံးနှစ်အပိုင်းကပေါ့နော်နောက်ဆုံးနှစ်အပိုင်းကမှာကျမဟိုဒီကျောင်းတွေပိတ်တယ်ပေါ့အဲ့တော့ကဟိုဒီကိုဖုံးမော်အရေးခင်းနေပါလိဖြစ်တော့မတ်လလောက်မှာကျောင်းပိတ်တော့ကျမမိုးကုတ်ပြန်ရောက်နေတယ်အဲ့အချိန်မှာရောက်နေတယ်၈ရက်၈လကြာမိုးကုတ်ရောက်နေတော့မိုးကုတ်မှာလည်းအဲ့ဒီတနေ့တည်းပဲအဲ့တနေ့တည်းမှာပဲတမျိုးလုံးကအိမ်တိုင်းကထွက်လာပြီးတော့မှဒါဟိုအရေးခင်းကြီးဖြစ်တာပေါ့နော်ဆိုလို့ရှိရင်ဖြစ်တဲ့အခါကျလို့ရှိရင်ကျမတို့ကလည်းအဲ့တုန်းကဟိုចောင်းသားထဲမှာအကြီးတွေပေါ့တက်တူចောင်းသားထဲမှာအကြီးတွေပေါ့အဲ့တုန်းကဆိုကျမတို့နဲ့အတူတူဟိုအလုပ်လုပ်ခဲ့ကြတဲ့လူတွေဆိုလို့ရှိရင်ဥမာ9တန်းចောင်းသားတို့10တန်းចောင်းသားတို့အဲ့လို14 5နှစ်တွေလည်းပါတယ်ပေါ့နော်ကျမတို့ကတော့21နှစ်ပေါ့အဲ့အချိန်မှာကျမ21နှစ်ဆိုတော့ကျမအဲ့ထက်မှာပါဝင်ခဲ့ပါတယ်ရှင်ပါဝင်ပြီးတော့မှနောက်ဒီမိုးကုတ်မြို့မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဆိုတာဖွဲ့ပြီးဆိုတော့ကလည်းကျမတို့က founding member တွေပါရှင့်မိုးကုတ်မှာဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဖွဲ့တဲ့အချိန်မှာကျမတို့လည်းဟိုဒီပါတီစဖွဲ့တော့ပါခဲ့ကြတဲ့လူတွေဖြစ်ပါတယ်ဒါပေမဲ့အသက်အားဖြင့်21နှစ်ပဲဖြစ်တယ်အဲပြီးလို့ရှိရင်ကျမစေးချောင်းတက်နေတော့တန်လန်းဖြစ်တယ်အဲနောက်တစ်ခုကကျမဒီဟိုစနစ်မှားနေတာပဲသိတယ်ဘာမှားနေရလဲမသိဘူးဘလို့မှန်အောင်ပြင်ရမလဲမသိတာဖြစ်တဲ့အတွက်ကြောင့်မလို့ကျမတော်လန်ရေးကာလမှာတော့ကျမဒီအားကိုးရမယ့်လူမဟုတ်ဘူးဆိုတာကိုကိုယုံကြည်တဲ့အတွက်လေဆိုတော့ကိုယ့်အကူပဲဟိုအချိန်ကြရင်တော့ကျမဒုတိယအချိန်ပြန်လာပြီးတော့မှကျမလည်းကိုယ့်အကူအရင်တီထောင်မယ်ကိုယ်တီထောင်ပြီးအေးဆေးဆေးဖြစ်ပြီးမိသားစုနဲ့စီးပွားရေးနဲ့ပေါ့နော်ခြံခဲ့လို့ရတဲ့အချိန်ကြရင်တစ်ချိန်မှတော့ကျမနိုင်ငံရေးပြန်လုပ်မယ်ဆိုပြီးတော့မှဟိုပါဖြစ်ပါတယ်ရှင်အဲကြတော့ကျမမိုးကုတ်ကမြို့မိမြို့ဖတွေလည်းကျမအိမ်ထိလာပါတယ်မိုးကုတ်မြို့ကနေဟိုဒီအရွေးချယ်ခံမှာလို့လာပြောတော့ကျမမိုးကုတ်ကထွက်လာတာအနှစ်စိတ်လောက်ရှိပြီဆိုတော့ဟိုကျမမိုးကျမအဲ့အချိန်တော့ကလည်းဟိုဘာပဲပြောပြောစီးပွားရေးတာဝန်လည်းရှိတယ်ကျမသမီးလေးလည်းငယ်သေးတယ်တော့အိမ်မှာလည်းအမေရှိတယ်ပေါ့နော်ဆိုတော့အဲ့ဒါနဲ့ပဲတော့မိုးကုတ်ကတော့မိုင်6ဟာလောက်တော့ရန်ကုန်နဲ့မိုးကုတ်ဆိုသွားတော့ထွက်လာလည်းအနစ်အဆိတ်ရှိပြီဒါတော့ practical မကြဘူးဆိုကျမမိုးကုတ်ကဟိုတော့ညင်းလိုက်ပါတယ်ရှင်အဲမြို့မီမြို့ဖတွေကလာပြောတယ်ပေါ့နော်နောက်ဒုတိယကကျတော့ကျမကိုလာတာမြို့နယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကလာခေါ်ဘူးပါတယ်အဲ့ဒါတော့ကျမဆိုင်မှာလာခေါ်တာပါရှင်အိမ်မှာလာခေါ်တာမဟုတ်ဘူးဟိုဆိုင်ကလည်းကျမတို့ကလာတာမြို့နယ်မှာရှိတော့လေဆိုတော့ကျမလာတာမြို့နယ်ကနေတော့ကိုယ်စလဲမလုပ်ချင်ဘူးလာတာမြို့နယ်မှာရွှေဆိုင်နေအများကြီးရှိတယ်ကိုယ်ဆိုင်နေလည်းရှိတယ်ရှိတဲ့အချိန်မှာရွှေဆိုင်နေကအခုညီတောင်းလို့ဒါပြည်သူအတန်လို့မျိုးပြောပြရမယ်ဆိုရင်ပြည်သူကကျမအထင်လွဲမယ်ဒါကိုယ်ရွှေဆိုင်အတွက်ကိုပြောတယ်လို့ကျမအထင်လွဲမှာဟိုမခံချင်တဲ့အတွက်ကျမလာတာမြို့နယ်တော့ကျမညင်းလိုက်ပါတယ်ရှင်ပြီးလို့ရှိရင်တော့နောက်ဆုံးတော့တကုံမြို့နယ်လာခေါ်တယ်လာခေါ်တဲ့အချိန်မှာကျမဟိုကျမတကယ်ဝင်ချင်ပြီဆိုတော့ကျမကိုအောင်ကျော်ဝင်းကိုပြောပါတယ်အဲ့အချိန်မှာကိုအောင်ကျော်ဝင်းနဲ့ကျမကဟို2015ဆိုရင်ကျမတို့ကအိမ်အောင်သက်က21နှစ်လောက်ရှိပြီပေါ့သူ့ကိုကျမနိုင်ငံရေးလုပ်မယ်လို့တခါမှမပြောဘူးပါဘူးကျမအမေကိုလည်းကျမမပြောဘူးဘာဖြစ်လို့လဲဆိုတော့ဒါဒီလိုပြောမလုံနိုင်သေးပဲနဲ့ပြောချင်းသည်အန်ဒီရဲ့ရှိတယ်ပေါ့နော်တကယ်အချိန်ကြာလာမှလုပ်မယ်ဆိုတဲ့ပုံစံမျိုးနဲ့ကျမဒီကြားထဲမှာကိုဟာကိုပညာတွေဟိုဒီကိုနဲ့တီထောင်တယ်ပြီးလို့ရှင်အလုပ်ကိုလည်းစူးစမ်းလုပ်တယ်ပြီးလို့ရှင်အသင်းဖွဲ့တွေပေါ့နော်အမျိုးသမီးစီးပွားရေးစွမ်းဆောင်ရှင်များအသင်းတို့မြန်မာနိုင်ငံရွှေလုပ်ငန်းရှင်များအသင်းတို့နောက်ဟို UMFCCI တို့မှာကျွန်မဟိုအလုပ်တွေဝင်လုပ်ပြီးတော့မှဟိုဟာဖြစ်ပါတယ်ရှင်နောက်စာသင်တာတို့ပါတော့ပေါ့နော်စာသဖြင့်ကျွန်မဒါတွေလုပ်ခဲ့ပါတယ်ဟိုလွတ်တော်လည်းမရောက်ခင်ပေါ့နော်အဲ့တော့လေကျွန်တော်တို့လေးလာမိလောက်ပေါ့အမနဲ့ပတ်သက်ရင်ကျွန်တော်ကနှစ်မျိုးတွေ့ရပါပေါ့နော်ထောက်ခံတဲ့လူနဲ့ဟိုဝေဖန်တဲ့လူပေါ့နော်ထောက်ခံတဲ့လူတွေကြတော့ဒီအစိုးရရဲ့အားနည်းအပိုင်းတွေကိုကိုဝင်နေနေထောက်ပြရေးတယ်ဆိုရအပိုင်းထောက်ခံလို့ရှိပေါ့ဝေဖန်တာကြဒီပါတီတွေမှာဒီညချဖားပေးမှုမှာနေရာမရလို့ဒီပါတီကောင်းဆောင်ပိုင်းကိုပြန်ကန်နေဆိုပြီးတော့လူဝေဖန်တဲ့လူတွေရှိတယ်ပေါ့နော်အဲ့တော့ဒီပါတီတွေမှာညချပေးတဲ့အခါမှာအမပူတန်းကဒီလိုပူဇော်ပြီးမခံလားဂျုံပြီးတော့လားအဲ့ဒါပထမဆုံးနေဖြေပြီးပေါ့နော်ပြီးတော့ခုနကျွန်တော်မေးခွန်းလို့ပေါ့
ไอ้วิบันนี่เนี่ยพอปาเมียนเปลี่ยนเปลี่ยวจริงๆดูต้องเปลี่ยนจริงๆเนี่ยโอ้จม่าหน่ะမျိုးရှိတာပေါ့ရှင်จม่าจม่าဟိုNLD ကနေစရင်ထုတ်ပြန်တယ်လေဒီကိုယ်စားလှယ်လောင်းနေပဲမြို့နေရဘူးဆိုပြီးကိုယ်စားလှယ်လောင်းနေစရင်ထုတ်ပြန်နေချိန်မှာတကုံမြို့နယ်အတွက်ကိုတကုံမဲဆန်နတ်နယ်အတွက်ဒီသူ့လွတ်တော်နေရာမှာဒေါက်တာတက်တက်ခိုင်လို့ပါတော့ဝိုင်းရင် Facebook မှာจม่าငွေကြေးတက်နိုင်တဲ့အတွက်ငွေကြေးနဲ့ပါတီကိုပေါင်းပြီးနေရတခုယူလာလားလို့ အဲ့ဆိုကျမတို့ဘာသူမှမသိကြတာကျမတို့သိတယ်ဆိုလို့ရှိရင်ကျမတို့စီးပွားရေးလုပ်ငန်းရှင်အနေနဲ့ပဲသိတာပေါ့နော်ဟိုပြီးလို့ရှိရင်ကျမတို့ဒီပညာတွေလည်းအပတကုတ်စူးစမ်းထားတယ်ဒီအသင်းဖွဲ့တွေနဲ့လည်းအလုပ်လုပ်ခဲ့တယ်ဆိုတာကလည်းဒါဟိုဒီလူနေစားတဲ့လူလောက်ပဲသိတာပေါ့နော်သိတဲ့ခါကျကျမရဲ့ပုံရိပ်လို့ပြောလို့ရှိရင်ကျမစီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်တယ်ဒါပဲသိတာပေါ့န
င်းအလုံးနဲ့ပဲတက်တည်ပြရမယ်ဆိုပြီးတော့အခုချိန်လိုမျိုးမှာဆိုတာကျမကိုယ်စားလှယ်ဖြစ်တာနှစ်နှစ်ခွဲကျော်သွားပြီပေါ့နော်နှစ်နှစ်ခွဲကျော်သွားတဲ့အချိန်မှာကျမကိုဟိုလက်ခံကြတဲ့ပြည်သူတွေအများကြီးရှိလာတယ်ပေါ့နော်ဆိုလို့ရှိရင်အရင်တော့အထင်လွဲခဲ့မိတယ်အခုတော့ထင်ထားတယ်လို့မဟုတ်ဘူးဆိုတော့ကျမရဲ့တရုတ်အမှန်ကိုမြင်လာကြတဲ့ပြည်သူတွေလည်းအများကြီးရှိတယ်ပေါ့ဆိုတော့ဟိုဒါကတော့ဟိုအချိန်ကလည်းစကားပြောတယ်ပြီးအလုံးနဲ့လည်းတက်တည်ပြရတာပေါ့နော်ဟိုဆိုတော့နောက်ဝေဖန်တာကတော့ကျမကတော့ဟိုဒီမိုကရေစီလို့ပြောလို့ရှိရင်ပွင့်လင်းမြင်သာမှုရှိရမယ်နံပါတ်1နံပါတ်2ကကြတော့မီဒီယာတွေဆိုတာဟိုမီဒီယာတွေနဲ့နိုင်ငံရေးလှုပ်တဲ့လူတွေနဲ့ဟိုနိုင်ငံရေးလှုပ်တဲ့လူတွေကဒါပြည်သူမဲတွေနဲ့လှုပ်တာလေပြည်သူကိုလေးစားတယ်ဆိုလို့ရှိရင်ကိုယ့်ပြည်သူကိုလေးစားတယ်ဆိုလို့ရှိရင်ပြည်သူကိုတနည်းမဟုတ်တနည်းနဲ့ကျွန်တော်တို့ပြည်သူနဲ့ဆက်ဆံရေးတည်ထောင်ရမှာပဲအဲ့လိုတည်ထောင်တဲ့နေရာမှာမီဒီယာတွေကကျွန်တော်တို့ရဲ့မိဖက်တွေပဲကျွန်တော်တို့အဲ့လိုမြင်တယ်ဆိုလို့ရှိရင်ပါတီကတော့ပြောနေတယ်ကျွန်တော်တို့မီဒီယာနဲ့ပြောတာတွေမကြိုက်ဘူးဆိုတာသိတယ်သိပေမဲ့လည်းကျွန်မကဒါဒီဒီမိုကရေစီရဲ့ဝါဒနဲ့ဆန့်ကျင်တဲ့အတွက်ကိုကျွန်မဒီစည်းကမ်းကတော့ဖြင့်မလိုက်နာလိုက်နာဟိုကျွန်မမလိုက်နာခဲ့ဘူးပေါ့နော်ဒီလိုက်နာစရာလိုတဲ့စည်းကမ်းလို့ကျွန်မမအောင်မေဘူးရှင်ဆိုလို့ရှိရင်ကျွန်မပြောတာကိုကျွန်မတာဝန်ယူရမယ်လေကျွန်မထွက်ပြောတာကိုကျွန်မထွက်ပြောတာကိုကျွန်မပြောတဲ့စကားကိုကျွန်မတာဝန်ယူရမယ်ပေါ့ဆိုတဲ့အခါကျတော့ကျွန်မပြောတာတွေလည်းဟိုနင်မဲငဆဟိုအမနာပပြောတာလည်းမပါဘူးပေါ့နော်ဒါအပြုသဘောထောက်ပြဝေဖန်တာနောက်တစ်ခါကျဒီမိုကရေစီဆိုလို့ပြောလို့ရှင်ဒီမိုကရေစီမှာအတိုက်ခံတောင်ရှိရသေးတာပဲနော်အတိုက်ခံဆိုတာအလကားရှိတာမဟုတ်ဘူးထောက်ပြဝေဖန်မှုလို့တော့အတိုက်ခံဆိုတာရှိကြရတာပေါ့နော်ဒီအတိုက်ခံကလည်းတစ်ချိန်ကျရင်အာဏာရပါတီဖြစ်နိုင်တယ်အာဏာရပါတီကလည်းအတိုက်ခံဖြစ်နိုင်တယ်ဆိုတာဒါဒီမိုကရေစီမှာဒီလိုပဲရှိကြတာဆိုတော့ဒါဒီမိုကရေစီရဲ့ယဉ်ကျေးမှုတရဖြစ်တယ်ပေါ့နော်ဆိုတော့ဒီမိုကရေစီရဲ့ယဉ်ကျေးမှုတရအတွက်ကိုကျမတို့ကဟိုဒီပါဝင်ရမယ်လို့ကျမယုံကြည်တဲ့အတွက်ကိုဟိုပြောတာဖြစ်ပါတယ်ရှင်အဲ့လိုပြောတာတွေကတော့များသောအားဖြင့်ဟို NLD ဘက်ကလူတွေများပါတယ်ရှင် NLD ဘက်ကလူတွေကနေရာမရလို့ဟိုနေရာမရလို့ကျမကကန်တယ်ဆိုတော့လို့ထင်တာပါတကယ်တမ်းကျတော့နေရာတွေဘာတွေမပြောခင်ဟိုကမ်ပိန်းတော့အရင်ကျမစပြောတာပါကမ်ပိန်းတော့အရင်စပြောပြီးကမ်ပိန်းတော့အရင်ကျမသတိပေးခံခဲ့ရတာပါနေရာနဲ့မဆိုင်ဟုတ်အမကိုယ်တိုင်ရောအဲ့လိုမျိုးသူတို့ဝေဖန်လို့ပေးတာမခံရဘူးဆိုရင်ခံစားချက်မျိုးခံစားမိတာဗျာမခံစားမိဘူးဘာလို့မခံစားမိလဲဆိုတော့ကျမအခုလှုပ်နေတာတချို့ကျမကိုယဉ်နီးတဲ့လူတွေကခဏခဏမေးတယ်ဟိုဘွာအလုပ်လုပ်ရတာပျော်ရဲ့လားတို့ဘာလို့လဲကျမပျော်တယ်ရှင်လွတ်တော်ကိုယ်စားလှယ်လုပ်ရတာပျော်တယ်အဲဘာကြောင့်ပျော်လဲဆိုအချက်၃ချက်ကြောင့်ပေါ့နံပါတ်၁ကကျမဟိုတိုင်းပြည်တိဆောက်ရေးမှာကျမပါဝင်ရတယ်ဒါကျမငယ်တုန်းကရင်ကျမရဲ့အိမ်မက်ဖြစ်တယ်နော်စနစ်တစ်ခုကောင်းတာကိုတိဆောက်ရမယ်တိုင်းပြည်တစ်ခုမှာစနစ်ကောင်းအောင်တိဆောက်ရမယ်ဒီစနစ်ကြီးတိဆောက်တဲ့နေရာမှာကျမဟုတ်တစ်ချက်သေးတဲ့ဘွဲ့နဲ့နေနေပါရတာကျမဒါငယ်တုန်းကရင်ဖြစ်ချင်ခဲ့တဲ့အိမ်မက်ဖြစ်တဲ့အတွက်ကျမပြောတယ်အဲနံပါတ်1ပြောတာကကြတော့ဘာလဲဆိုလို့ရှိရင်ဟိုကျမကိုမသိတဲ့ပြည်သူလူထုတွေပေါ့နဲ့ကျမနဲ့ကြားမှာဆက်ဆံရေးတွေရှိလာတယ်ပေါ့နော်ကျမဘောမှာယုံကြည်မှုတွေရှိလာတယ်ဆိုတာကိုဒါယုံကြည်မှုတိဆောက်လို့ရတယ်ပေါ့ပြည်သူလူထုနဲ့နောက်တစ်ခုကကြတော့လွတ်တော်လို့ပြောရင်တော့ကျမတို့ပြည်တော်စုလွတ်တော်လို့ပြောရင်ဟိုဟွာပေါ့ဟိုကိုစလဲပေါင်း660ရှိတာပေါ့အဲ့မှာတမတော်သားတွေလည်းပါတယ်နော် NLD ကိုစလဲအများစုပါတယ် NLD မဟုတ်တဲ့တခြားဟိုပါတီတွေပေါ့ရခိုင်ပါတီရှမ်းပါတီပလောင်ပအုပ်ဟိုနောက်ကိုကန့်ပေါ့နော်စသဖြင့်ဒီလိုပါတီတွေပါကြတယ်ဆိုတဲ့ခါကျတော့တခြားပါတီကကိုစလဲတွေနဲ့လည်းအဲကျမဆက်ဆံရင်းတိဆောက်လို့ရတယ်ပေါ့နော်သူပါလဲကိုပါလဲသူ့ရဲ့သူ့စိတ်ထားဘယ်လိုလဲကိုရဲ့စိတ်ထားဘယ်လိုလဲဆိုတယောက်နဲ့တယောက်လိလာခွင့်ရတယ်ဒါကျမအတွက် socialization process ပေါ့ကျမအဲ့ဒါကိုစိတ်ကျင်တ်တယ်ရှင်လွတ်တော်ထဲမှာနေရတာနောက်တစ်ခုကတော့ဘာလို့ဖြစ်လဲဆိုတက်ကတူလို့လည်းဖြစ်တယ်9နှစ်ဆိုတဲ့ကိစ္စ
งานนี่สว่าจะมาดูเด็กตัวเต็งดังมาลีนี่สว่าพยายามจะอะไรปะเนาะสรุปเช่นงานนี่สว่าทางงานรู้ยังลูกพ่อลูกพ่อกันแบบดีเว้ยสุดเลยว่าปะเนาะสรุปเช่นคนนี้มีมาตัวอะไรนัดทุกว่าจะดีตาอาเปลี่ยนเปล่าสรุปเช่นจะมาดีโมกุมิวมาไม่ได้โมกุมาเสียนเอาเนี่ยพี่สรุปเช่นจะมามันลีเซตก็ตัวเด็ดเด็ดงานนี่จะชาวเน็ตเด็ดปะเนาะจำปีกันนี้มาจะมาเซตก็เปล่าอะไรยังคงเซตก็เปล่าอะไรสรุปจะมาหนีแกบูระโมกุยังมันลียังคงยังต้องมีเว็บเช็
ဒီတန်တန်တလျားမှာရှိတဲ့ကိုယ်စလဲတွေကကိုဒေတာရဲ့ကိုဒေတာသူ့ဒေတာရဲ့ ကျမမြစ်ကြီးနောက်တညာအိတ်တော်လဲပဲမဲ့လေကျမတိကျမတိမှာဆိုလို့ရှင်ဒီကနေကန်ကိုယ်စလဲတွေကပြောတယ်ပေါ့နော်မြန်မာတပြည်လုံးမှာဒီဆေးဟိုပါပေါ့မိုးရဆေးဝါးတွေပြန့်နှံ့နေပြီနေတယ်ပြီးလို့ရှင်တက်သူចောင်းသားတွေဒါမှဟိုအတ်တွေပါတွေတုံးနေကြတဲ့အဆင့်ဖြစ်ပြီးအဲပြီးလို့ရှင်ဒါတိုင်းပြည်ရဲ့လူငယ်တွေရဲ့အနာဂတ်ပေါ့နော်တိုင်းပြည်ရဲ့အနာဂတ်ပေါ့ဒါကြီးကတိတ်ကိုယင်လေးစရာ
ဒီဒီငွေရေးကြီးတွေဒါတွေတိတာအများကြီးရှိပဲမှာကျမမတိတာလည်းအများကြီးရှိသေးတယ်ရှိတော့ကျမလွတ်တော်ထဲမှာငါးနှစ်ထိုင်ပြီးလို့ရှိရင်ကျမတော်တော်လေးပေါ့နော်ဒတိုင်းပြီလုံးရဲ့ issue ကိုချမမပြောနေကြဘောနော်တကယ်တမ်းကျတော့ဟိုကျမဘယ်လိုနေလဲဆိုတာလေကျမနဲ့နီးစပ်တဲ့ဟိုဟိုလွတ်တော်ထဲမှာနီးစပ်တဲ့လူတွေသိပါတယ်ရှင့်ပြုံးပြုံးရွှင်ရွှင်ပြောပြောရွှင်ရွှင်နဲ့တက်တက်ကြွကြွပဲအဲကျမကိုလှုပ်ရှားရှိတဲ့လှုပ်ကိုကျမသေချာလှုပ်ပါတယ်ရှင့် ဟုတ်အဲ့တော့လေအရင်ပိုင်းမှာတော့အမောက်ပေါ်ပြီးတော့ဒီပေးတာလေသူကြီးကတောင်းလာရှိတယ်ပေါ့ဟိုဒီနေ့ကျတော့ဒီလိုဟိုစာရွက်ပါထွက်လာလို့ထွက်လာတဲ့ခါကျအားကြောင့်လို့မထင်လေအဲ့လိုကျမကျမပြောဒီလူတယောက်ကပြောလဲမရတော့ဘူးဆိုလို့ရှင်ကျမအရှိမတုံးတာဖြစ်ခဲ့ပြီဟိုဒါလေးချိန်မြောက်ဆိုတော့ပြောလဲမရတော့ပြောပေမဲ့လည်းသူလှုပ်ရှားရှိတာလှုပ်နေမှာပဲဒီလိုလှုပ်မှပဲရက်သွားမယ်လို့ယူ
ပြည့်စုံဝင်ရခဲ့တယ်။ဟောကျမနဲ့တွေ့ဟောဟိုလိုတီးသန့်ကြီးတော့တွေ့တာမရှိဘူးရှင်။ဟိုကျမပြောမယ်ဆိုလို့ရှင်ပါတီလို့ပြောလို့ရှင်နိုင်ငံရေးပါတီလို့ပြောလို့ရှင်ဒါ NLD လို့ပြောလို့ရှင်ဟိုမြန်မာပြည်ဟိုမြို့နယ်တိုင်းပေါ့နော်မြို့နယ်330မှာ NLD ပါတီရုံးနေရှိကြမယ်ပေါ့နော်ဆိုလို့ရှိရင်ကိုယ်ပါတီဝင်နေတော့ဒါမှမဟုတ်ရင်မြို့နယ်330မှာရှိကြတဲ့ဒီကိုယ်စလဲတွေပေါ့ပြည်သူ့လွှတ်တော်ကိုယ်စလဲတိုင်းဒေသကြီးကိုယ်စလဲတွေအမျိုးသားလွှတ်တော်ကိုယ်စလဲတွေနဲ့အကုန်လုံးထိတွေ့ဖို့ဟာနည်းနည်းခဲယဉ်တာပေါ့နော်အတော်အောင်ဆန်းစုကြည်အတွက်ကနည်းနည်းခဲယဉ်တယ်နောက်တစ်ခုဘာခဲယဉ်လဲအဲ့ဒါကြောင့်မလို့ကျမတို့ကိုကျမတို့တိုင်းနဲ့ပြည်နယ်အလိုက်ဒီထမင်းကျွေးပါတယ်ရှင်ထမင်းကျွေးပြီးတဲ့ခါကျတော့အဲ့လို2နာရီ3နာရီလောက်ပေါ့စကားထိုင်ပြောတာဆိုတော့အဲ့လိုလေးတော့ရှိတယ်အဲ့ဒါနောက်ဆုံးပါပဲရှင်အဲကျမမှတ်မိတာဒီဦးဝင်းမြင့်တမရဦးဝင်းမြင့်တမရမဖြစ်ခင်ပေါ့နော်ဟောတမရဖြစ်ပြီးပြီတမရဖြစ်ပြီးခါစားဒါပေမဲ့ဒီလွှတ်တော်ဥက္ကဋ္ဌဟိုပြည်သူ့လွှတ်တော်ဥက္ကဋ္ဌရဲ့နေအိမ်မှာပဲနေနေတော့အချိန်မှာကျမတို့ရန်ကုန်တိုင်းကိုထမင်းဖိတ်ကျွေးပါတယ်ရှင်ဦးဝင်းမြင့်အင်ရှင်အနေနဲ့ဖိတ်ကျွေးတာပေါ့နော်ဖိတ်ကျွေးတယ်အဲ့ဖိတ်ကျွေးတော့အဓိကတော့ရည်ရွယ်ချက်ကတော့ဒီပါတီကောင်းဆောင်နဲ့ပါတီကောင်းဆောင်နဲ့ပါတီကကိုယ်စားလှယ်တွေနဲ့တွေ့ကြပါစေဆိုတဲ့ရည်ရွယ်ချက်နဲ့အဲ့တော့ကလည်းဟို issue တွေတင်ပြကြပါတယ်မြို့နယ်တိုင်းကလေမြို့နယ်တော်တော်များများ issue တွေတင်ပြကြပါတယ်ဒါပေမဲ့ဟိုပုံကိုရေးရတယောက်နဲ့တယောက်အဲ့လိုတွေ့တာမျိုးလည်းမရှိပါဘူးရှင်ဟုတ်အဲ့လိုတွေ့တဲ့အခါမျိုးမှာဒီကျွန်တော်တို့ကြားတာပေါ့နော်ဒေါန်ဆန်းစုကြည်ကဒီတချို့ကိုယ်စားလှယ်တွေကိုဒီတတိပေးတာလေးဆုံးမတာလေးရှိရဆိုမမရောအဲ့ဒါမျိုးကြုံခဲ့ဘူးလားအဲ့လိုတွေ့ကြုံပြီအဲ့လိုတော့မကြုံခဲ့ဘူးရှင်ကျမတို့ကရန်ကုန်တိုင်းဆိုတာလူအများဆုံးပေါ့နော်။ရန်ကုန်တိုင်းအဲ့တော့တော့ပြည်သူ့လွှတ်တော်နဲ့တွေ့တာပါ။ပြည်သူ့လွှတ်တော်ဆိုကျမတို့က45မြို့နယ်မှာ44နေရာနိုင်တဲ့ခါကျတော့ဟိုကိုယ်စားလှယ်44ယောက်နဲ့တွေ့တဲ့ခါကျတော့ဟိုဒီလိုပါပဲမြအောင်ပြောတာပေါ့နော်။လူတွေအကုန်လုံးနဲ့မြအောင်ပြောချင်တဲ့လူလည်းပြောเสียရှိတာပြောလို့ရအောင်။အဲ့လိုမြအောင်ပြောတဲ့သဘောပါပဲရှင်။ဒေါ်အောင်ဆန်းစုကြည်ကတော့ကျမကဘာမှဟိုတတိပေးတာတွေပါလေမကြုံဘူးပါဘူး။ဟုတ်ကဲ့ဟုတ်ပါအဲ့တော့အမအလွတ်တော်မှာဒီဗန်များနဲ့ငွေကြေးဆိုင်ရာကုမ္ပဏီပါလေပါတယ်ဆိုဟုတ်ကဲ့ပါအာအခုကပါတီရပေးတဲ့တာဝန်ရစဲတယ်ဆိုတော့အဲ့လွတ်တော်ကုမ္ပဏီမှာဘယ်လိုဆက်ရှိတာလဲမသိဘူး
mana akan no matu sih. Oh, parti ya akan ngah takhu, lo tau ya akan ngah takhu bo, no. Parti so ino parti jua mana kena lu si kan ni sih lebo. Daria lo dah parti ya luji di tempat ini so tapi demokrasi macam ni si kan ini media ni sekarang pula dah cuma lu pemu lu jual si kan mui lebo, dah si kan takhu bo. Tapi mana lo tau lu pula lu sih no, lo tau mana lo tau ya di ubere ni ubere di sih le. Ada di Chen Yu bi nengan negara ni biro mana. Oh, di UNDP itu baru ani biro mac, cuma nahl itu lah pon, no, dari ani ubere itu, apa, demokrasi sanjeng sanjungne, sanjeng sanjungne miao, Yesus itu ada di sini tu aja malu, cuma rumah, oh, luto kuzale mac, umah thapa baru, luto kuzale tiaga, oh, luto le mac, piore sekarah atau aku, tu, betul mac, tu, tampilu miao. Apa yang perlu mian usul eh ubere mian pada sih, cuma rumah lola suap piao suap ingin sih. Nanti ku ajar oh di constitution pon, no di cegah ubere lo piao lo sih, cuma rumah nengah ye parti web sih bersih, oh soya soya, oh cuy web sih, eh nanti bagai apa, oh di lodo web sih pon, no di tiasin ye web sih, eh perpu sih masuk pon, di cegah ubere suap bau ni macam rumah ni jah lah, so cegah ubere ya perita le cegah lu kuih ya lada. Lola suap biasa bayang sih deh suap cikang ubi ya betah bida cepat aja. Ayo, ayo lodo awal. Oh lodo, cuma ramai deh ubah no. So lo sih cuma ramu di lo pih lah deh nausong no cuma sozong tweet awal deh. Cuma komedi ya tau macam sole, kisah macam siu. Nasong no cuma lodo i deh mah bo, lodo i deh mah cuma ubi tu kosa piu deh, no ubi tu. Pidu apa yang ada mana cuma di ni atau ni ala thay ni ada dua lo dorang macam biaya sokongan cuma masuk show mah. Ah, nak kau nak siapa? Mami, dia bawa dia mahu sih kunci dia. Cuma kalau aku ada mila dah siang ni, siang mila dah kahjar. Enel dia parti ini ni tau dah mampu, dah macam parti ya pihak ni tahu ya share lo biar lo. Cuma parti tahu lo biar lo sih, kau nak biar ke dia time bono. Oh, cuma Enel di kosa lepih dah cima. กูจะเล็บเชื่อใจใช่ไหมกูจะเล็บเชื่อใจตัวเจ้ามันลุลุเลี้ยวโอ้ว่าเพี้ยตัวอะไรบ่ปาร์ตี้เนี่ยมิวเนี่ยแต่กูมิวเนี่ยมิวเนี่ยเส้นลูกมือสังคมที่วันเพี้ยตัวอะไรบ่เพี้ยตัวอะไรเนี่ยไอ้เราไม่เพี้ยแค่เนี่ยไอ้เราเพี้ยปีจะมาหน้าท้องสั่นเลยด้วยปาร์ตี้วันน่าเอาเช่นหน้าท้องสั่นเลยมาปาร์ตี้วันเนี่ยวันปีเรามาปีเรามาหน้าท้องสั่นงานนี่กองบังเรามาโอ้กูจะเล็บเชื่อยุ่ยขาเนี่ยปีเรามาลุดออกตัวเลยหน้าล
ဟိုဒီမြို့နယ်ရီမှာဟိုဒီမြို့နယ်အဆင့်ဟိုဟိုပါပေါ့အလုံးမှုဆောင်ကော်မတီဝင်တွေဖြစ်တယ်EC ကော်မတီဝင်တွေဖြစ်တယ်ဆိုပြီးတော့မှဟိုဒါအမိန့်အမိန့်ကြော်ညာစာထွက်တာပေါ့ထွက်တော့ကျွန်တော်တို့အကုန်လုံးအလိုလျောက်တပြိုင်နက်တည်းဟိုမြို့နယ်မှာဟိုအလုံးမှုဆောင်ကိုဖြစ်သွားတာပေါ့အဲ့လိုမဖြစ်ခင်နဲ့ဖြစ်ပြီးပေါ့เนาะကျွန်မတို့ကတော့ဒီလွတ်တော်ဟိုဆော်ရီဒီပါတီရဲ့ဒီ
အဲ့လောက်မှုဆောင်ကော်မတီဖြစ်ခြင်းမဖြစ်ခြင်းကကျမတို့ဘာမှမထူချပါဘူးရှင့်ဟုတ်အဲ့တော့မှာရှေ့ဆက်ဘလို့ဆက်ဆိုတော့အခုချိန်ကြီးတော့အခုချိန်ကြီးတော့ကျမပါတီဝင်ဖြစ်နေသေးရလေဆိုလို့ရှင့်ကျမကိုလည်းနိုင်ငံတကာကတန်မတို့ဘာလို့တွေ့ရင်မေးဘူးပါတယ်နိုင်ငံတကာအတိုင်းဝိုင်းရင်မေးဘူးပါတယ်2020ကျရင်ပြိုင်အောင်မလားလို့မေးတယ်ဆိုလူတွေထင်ထားတာပါလဲဆိုလို့ရှင့်ကျမလူမျိုးလူတယောက
party are quimpudin, Jama. Natown the same, you got well when old man, Jama, a little web pee gave by. Tajamaya, da twin saber, no, da twin saber. Time a coach, my lord, Jama Senza, the wash. Nagama, palum, no party, let Jama, chamber, party, and topian nine. Now a coolo interviewed at Drago, or Pioni Rejaria intercept you, so we Jama, party at home and Toma. A tome solution, eh? A jama ejai no senza aroma, jama, jama saloma la malopula, lome solle, a jama yuce mua, tipogla in a loma la, tamamo in party town mala, a sore hamu bono, a tamua or jama yuce and lambo, no, jama dress yuce and lambo, ta jama senza di vache. Okay, well, Pivia did with the child, ya tabi or piece of be pure genamu, she did lama. A piece of be pure genamu, sura ado, leo, a poor city, sura ado. အဲ့ဒီအဖွဲ့အစည်းဆိုတာအဖွဲ့အစည်းတွေအများကြီးရှိတဲ့အထဲမှာနိုင်ငံရေးပါတီတွေကဒါပြည်သူလူထုရဲ့ထောက်ခံမှုနဲ့သွားကြရတယ်ပြီးလို့ရှိရင်ပြည်သူလူထုထောက်ခံမှုနဲ့ကျမတို့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကလည်း
ဟိုဒီအာဏာရပါတီဖြစ်နေတယ်ပေါ့နော်ဖြစ်နေတဲ့အချိန်မှာဒါပြည်သူတွေနားလည်ထားတာကတရားဒီဒီမိုကရေစီပါတီဖြစ်တယ်ဒီမိုကရေစီပန်းနိုင်ဟိုသွားနေတယ်သွားနေတယ်ငါတို့ဥဆောင်ပြီးသွားနေတယ်လို့ယူဆနေတဲ့အချိန်မှာပါတီတွဲမှာတော့ဒီလိုဒီမိုကရေစီနဲ့ဆန့်ကျင်တဲ့ဟိုဒီလိုလှုပ်ထုံလုပ်နေတယ်ရှိနေတာဒီမကောင်းဘူးလို့တော့ကျွန်မမြင်ပါတယ်ရှင့်မကောင်းတဲ့အတွက်ဒါဒီပါတီစည်းကမ
ပါတီပဲဆိုတာမျိုးပေါ့လေအတီပဲဆိုတော့သူ့ဆုံးဖြတ်ချက်ဘယ်လောက်တရားမျှတာလဲမမျှတာလဲနော်ပါတီရဲ့စီမင်းစည်းကမ်းနေရဘယ်လောက်ကြဲကြဲပြန့်ပြန့်ပေးထားလဲနော်လူတူးချင်းစီရဲ့အခြေခံဥပဒေကပေးထားတဲ့အခွင့်အရေးတွေကိုဘယ်လောက်အာမခံချက်ပေးထားလဲဆိုတာတွေကမိကုန်းထုတ်စရာတွေအများကြီးရှိပါတယ်ရှင့်အဲ့ဒါကြောင့်မလို့အဲ့ဒါကြောင့်မလို့လဲကျွန်မပြောနေတာကျွန်မတို့ပါတီတည်ဆောက်ရေးလုပ်ရ
ဟုတ်ပါတယ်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